ဒိုမီနီကန်ကမ်းခြေဟိုတယ်မီးလောင်မှုကမ္ဘာလှည့်ခရီးသည်1900ခန့်ကိုအရေးပေါ်ရွှေ့ပြောင်းဒိုမီနီကန်သမ္မတနိုင်ငံရှိနာမည်ကျော်ကမ်းခြေအပန်းဖြေစခန်းတစ်ခုဖြစ်တဲ့ဘာယာဟီဘေးဒေသကဗီဗာဝင်တန်ဒိုမီနီကန်စပစ်ဟိုတယ်မှာမီးအကြီးအကျယ်လောင်ကျွမ်းမှုဖြစ်ပွားခဲ့ရာအီတလီနိုင်ငံသူအသက်46နှစ်အရွယ်အမျိုးသမီးတူသေဆုံးခဲ့ပြီးကမ္ဘာလှည့်ခရီးသည်1900ခန့်ကိုအရေးပေါ်ရွှေ့ပြောင်းပေးခဲ့ရပါတယ်အဆိုပါဖြစ်စဉ်ကြောင့်လူ3ဦးကိုဆေးရုံတင်ကုသခဲ့ရပြီးတခြား6ဦးကိုလည်းနေရာမှာပဲဆေးကုသမှုပေးခဲ့ရကြောင်းအာဏာပိုင်များကပြောကြားထားပါတယ်။အကျိုးစုံစမ်းစစ်ဆေးမှုများအရဟိုတယ်ခေါမိုးတွင်အသုံးပြုထားသည့်မီးလောင်လွယ်သောပေမိုးပစ္စည်းများနှင့်လေတိုင်နှုန်းပြင်းထန်မှုတို့ကြောင့်မီးကူးစက်မှုမြန်ဆန်ခဲ့ကြောင်းသိရပါတယ်။လက်ရှိမှာမီးကိုထိန်းချုပ်နိုင်ခဲ့ပြီဖြစ်ပေမဲ့မီးစတင်လောင်ကျွမ်းရတဲ့အကြောင်းရင်းကိုဆက်လက်စုံစမ်းစစ်ဆေးနေဆဲဖြစ်ပါတယ်။ရွှေ့ပြောင်းခဲ့ရတဲ့ဟိုတယ်ဧည့်သည်တွေကိုအနီးနားရှိတခြားဟိုတယ်တွေမှာနေရာချပေးထားကြောင်းလည်းသိရပါတယ်။